ပါလီစွာပါဒီကနေ့စတင်ပါလာ30ရက်နေ့နှွင့်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမတင်ဆက်နေကတင်ဆက်ပေးပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကချင်ပြည်နယ်ခါရတောင်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကနေ KIA လိုင်စာဌာနချုပ်မှရှိတဲ့ရခိုင်တပ်တော်အေရဲ့တပ်စခန်းတွေကိုလက်နက်ကြီးတွေနဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့တဲ့သတင်းရခိုင်ပြည်နယ်ကမြို့နယ်ဆယ်ခုမှာမနက်ဖြန်အောင်တော်ပါလာတရက်နေ့မနက်စင်တိုင်းကနေညနေ9နာရီအထိလျှက်စစ်မီပြတ်တောက်မယ်ဆိုတဲ့သတင်းစစ်တွေမြို့မှာဈေးကြီးနာမှာဒီနေ့မနက်ပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေလက်နက်တွေအပြည့်စုံနဲ့စစ်ဆင်းနေတဲ့သတင်းစားတဲ့သတင်းတွေအပါအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ကချင်ပြည်နယ်ခါရတောင်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကနေကံအေးလိုင်စာဌာနချုပ်မှရှိတဲ့ရခိုင်တပ်တော်အေးရဲ့တပ်စခန်းတွေစီကိုတင်မာလာ29ရက်မနေ့ကလည်းလက်နက်ကြီးတွေနဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သတင်းရရှိပါရယ်။စတင်မာလာ28ရက်နေ့ကခါရတောင်မှတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကနေမုံလိုက်ခစ်ကအေးစခန်းတွေစီကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့အေးဘူကြီးတယောက်ကြာဆုံးခဲ့ရပြီးတပ်ဖွဲ့ဝင်တချို့ထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။နောက်ပြီးစတင်မာလာ29ရက်နေ့ကလည်းစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါရယ်။ဒီပစ်ခတ်မှုမှာတော့အေတပ်ဖွဲ့ဝင်တွေထိခိုက်တာတွေတစုံတရာမရှိခဲ့ဘူးလို့သိရပါဗျ။စစ်ကောင်စီတပ်ဖက်ကအခုလိုတိုက်ခိုက်နေရတဲ့ပတ်သက်လို့ရခိုင်တပ်တော်ဖက်ကလိုအပ်တယ်လို့တုံ့ပြန်သွားမှာဖြစ်ပြီး ULAA ကိုဥတီတဲ့ရန်စတာတွေဆက်ရှိလာမယ်ဆိုရင်တိုက်ပွဲတွေဖြစ်လာနိုင်တယ်လို့အေပြောခွင့်ရဦးခိုင်သူခါကပြောဆိုထားပါဗျ။ရခိုင်ပြည်နယ်ကမြို့နယ်ဆယ်ခုမှာမနက်ဖြန်အောင်တိုဘာလ၁ရက်နေ့မနက်စင်တိုင်းကနေညနေ9နာရီအထိလျှက်စစ်မီပြတ်တောက်မှာဖြစ်တယ်လို့ပြည်နယ်လျှက်စစ်ရုံးကကြေညာထားပါတယ်။လျှက်စစ်မီပြတ်တောက်မင်းမျိုးတွေကတော့စစ်တွေ၊ပုံနှကျွန်း၊ရသေးတောင်၊ပေါတော်၊မောင်တော်၊ဘူတီတောင်၊မြအူ၊ကြောက်တော်၊မင်းပြနဲ့မြေပုံမျိုးတွေဖြစ်ကြပါတယ်။မဟာဒအားလိုင်းမုံယုံမှာတာဝန်ရှိသူတို့ကအမ်းမဟာဒအားလိုင်းရုံးပြုပြမှာဖြစ်တဲ့အတွက်စစ်တွေပါဝင်ရခိုင်ကမျိုးနယ်တချို့ကိုမိဖြစ်မှာဖြစ်တယ်လို့ပြောဆိုပါတယ်။ဒီနေ့မနက်ပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလက်နက်တွေအပြည့်စုံနဲ့စစ်တွေမြို့မှာဈေးကြီးအနီးကတန်ဖျာသေးလမ်းဆောင်မှာမြို့ရင်းတော်လာနေသူတွေရဲ့ဆိုင်ကယ်တွေကိုစစ်ဆေးခဲ့တယ်လို့မြို့ခံတွေကသိရပါဗျ။စစ်တွေမြို့တန်ဖျာသေးလမ်းဆောင်အနီးမှာအရင်ကအခုလိုစစ်ဆေးတာမျိုးမရှိခဲ့ပဲအခုမှဘာအတွက်စစ်ဆေးနေရသလဲဆိုတော့မသိရသေးဘူးလို့မြို့ခံတွေကပြောကြပါဗျ။ရဲတွေအပါအဝင်စစ်သား၁၀ယောက်ကျော်တို့ဟာလက်နက်အပြည့်စုံကင်ဆောင်ထားပြီးလမ်းတော်လမ်းလာတွေရဲ့စိုက်ကဲအတွင်းပိုက်တွေထဲကိုတိရှာစစ်ဆေးနေကြပြီးတန်တဲ့သူတွေကလည်းအနီးအနားမှာစောင့်ကြည့်နေကြတယ်လို့ကိုတွေ့ကြုံခဲ့ရသူတစ်ယောက်ကပြောပါရယ်။ရဲစစ်သားတွေနဲ့ရင်ထင်းရဲတွေပူပေါင်းပြီးမကြာခဏဆိုသလိုစစ်တွေမျိုးရဲ့လမ်းဆောင်လမ်းခွာတွေမှာလမ်းတော်လမ်းလာတွေကိုအခုလိုစစ်ဆေးနေတာတွေလုပ်နေတဲ့အတွက်မျိုးရင်းတော်လာသူတွေအနေနဲ့စွန့်ရင်နေကြတယ်လို့မျိုးခံတွေကပြောဆိုကြပါရယ်။စစ်တွေမျိုးမှာမကြာခဏဆိုသလိုလက်နက်ကင်တွေရဲ့လှုပ်ကြံတက်ပြက်မှုတွေပေါ်ပေါက်နေပြီးခိုးဆွလူရဲမှုဓပြတိုက်မှုတွေလည်းဖြစ်ပေါ်နေတယ်လို့မြို့ခံတွေကပြောကြပါဗျ။မြအူးပြုတ်စင်ချဆက်ရက်ကွက်မှာနေထိုင်တဲ့အသက်၄နှစ်အရွယ်မင်းကလေးငယ်တစ်ယောက်ဟာစတင်မလာ29ရက်နေ့မနေ့ကအထမကျူးလွန်ခင်ခဲ့ရတယ်လို့သိရပါဗျ။အဲ့ဒီမင်းကလေးငယ်ဟာမုံဝေပြီးပြန်လာရကနေအခုလိုကျူးလွန်ခံလိုက်ရတာဖြစ်ပြီးထိခိုက်ဒဏ်ရာတွေရထားတယ်လို့ရက်ကွက်အုပ်ချုပ်ရေးမှူးစီကနေသိရပါဗျ။အာဓမမှုကျူးလွန်ခဲ့ရလို့တန်တရားရှိတဲ့အမျိုးသားဟာမြအူးမြို့နယ်ဝက်လက်ရွာကဖြစ်ပြီးလက်ရှိမှာအမဖြစ်သူနေတဲ့မြအူးမြို့လက်ကောက်ဈေးရက်ွက်မှာနေထိုင်တာလို့ဆိုပါရယ်ဒီကိစ္စနဲ့ပတ်သက်ပြီးတန်တရားရှိသူကိုရခိုင်တပ်တော်အေအေကဖမ်းဆီးစစ်ဆေးနေလို့သိရပါရယ်ကျူးလွန်ခံရတဲ့မင်းကလေးငယ်ကိုအဲ့ဒီနေ့ညာပိုင်းကလေးကမြအူးဆေးရုံကိုပို့ဆောင်ပြီးစေကူတာမှုခံယူခဲ့လို့သိရပါရယ်မင်းကလေးငယ်ရဲ့မိဖတွေဟာအရန်ကိုဆင်းရဲနွမ်းပါကြလို့ငါရှာတာကတဲ့ဥတူဖော်တာတွေလောက်ကင်စားတော့ရတဲ့အတွက်သာသမီကိုလေဂယုမဆိုင်နိုင်တာကြောင့်အခုလိုဖြစ်ပွားခဲ့ရတာလို့စင်ချဆက်ရက်ကွက်အုပ်ချုပ်ရေးမှူးကပြောပါရယ်ဆက်လက်ပြီးတီတွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းဆက်ပြီးတင်ပြပေးပါမယ်ရှင်ကရင်ပြည်နယ်ကြုံတွုံးမြို့နယ်တောင်ကြိုင်အင်းရွာထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ရင်း၃ခုနဲ့ကရင်လက်နက်ကင်တော်လင်ရေးပူးပေါင်းတပ်ဖွဲ့တို့ဟာ၅ရက်ကြာတိုက်ပွဲဖြစ်ပွားခဲ့ရမှာစစ်ကောင်စီတပ်ဖက်က30ကျော်တည်ဆုံခဲ့တယ်လို့ KNU ဘောကထုတ်ပြန်ထားပါတယ်စတင်ဘာလ22ရက်နေ့ကနေ26ရက်နေ့အထိစစ်ကောင်စီတပ်ခလာရ230မခရ956ခလာရ98တရင်တို့နဲ့တော်လင်ရေးအင်အားစုတွေဖြစ်ကြတဲ့ KNU တပ်မဟာ6 KNDO တရင်6နဲ့ပူးပေါင်းတပ်ဖွဲ့တို့ဟာ၅ရက်တာအတွင်းမှာတိုက်ပွဲပေါင်းချစ်ကျင်ဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲတွေအတွင်းမှာ
คนเดียวกากุยตะพวยเนี่ยตอนนี้ผู้บ่าวตะพวยโรกาในยอดเดียร์ยาเคลูพอบยาทาวาเรอดิสิกาวสิตายตรงยินโดฮะปีกันเนสตินบาลาเซนบาลาวกันเนสซาบีตองจางเอยัวเรบาวิญญาณตะสวยทาราจาวดีตาขันยัวตาเรเลเบลอยาโกทวบีติ่งช่องเนจาเรโลตียาวาเรပါကစ္စတန်အနောက်မြောက်ပိုင်းဒေသဘလူချစ်စတန်ပြည်နယ်မတ်စတန်မြို့မှာတောက်ကြနေမနယ်ပိုင်းကဘာသာရေးစုဝေးဘက်အခမ်းအနားကျင်းပနေချိန်အသေးခံဘုံခွဲတိုက်ခိုက်မှုဖြစ်ပွားခဲ့ရမှာလူ50ယောက်သေဆုံးပြီးအယောက်50တန်းရာရခဲ့တယ်လို့ရဲတွေနဲ့ကျင်းပရဲ့အရာရှိတွေကပြောပါရယ်။လာမယ့်2024ခုနှစ်ဇန်နဝါရီလမှာကျင်းပမယ်ပါကစ္စတန်ရွေးကောက်ပွဲမတိုင်မီပါကစ္စတန်အနောက်ပိုင်းဒေသမှာစစ်သွေးကြွတွေရဲ့တိုက်ခိုက်မှုတွေတိုးပွားလာနေပြီးလုံခြုံရေးတပ်ဖွဲ့တွေအတွဲစိုးရိမ်စရာအခြေအနေဖြစ်လာနေပါရယ်။ပုံပေါက်ကွဲမှုဟာတမန်တော်မိုဟာမက်မွေးနေ့အခမ်းအနားစီတန်းလှည့်လည်ဖို့လူများစုဝေးနေကြစဉ်မှာပေါက်ကွဲခဲ့တာပါ။ပုံပေါက်ခွဲခဲ့သူဟာဗလီနာကလက်ထောက်ရဲတပ်ဖွဲ့မှုရဲ့ကာနာမှာအသေးခံပေါက်ခွဲခဲ့တာဖြစ်တယ်လို့ရဲစစ်ဆေးရေးမှူးမူနီယာအာမက်ကရိုက်တာကိုပြောကြားခဲ့ပါတယ်။ဆွန်နီမွတ်စလင်အမခန်အစ္စလာမစ်အုပ်စုတစ်ခုဖြစ်တဲ့တာရကီတာလီဘန်ပါကစ္စတန်ကသူတို့ရဲ့လက်ချက်မဟုတ်ဘူးလို့ညင်ဆိုထားပြီးအခုလိုအသေးခံမှုပေါက်ခွဲတာဟာဘသူလက်ချက်ဖြစ်တယ်ဆိုတာကိုအတိအကျမသိရသေးပါဘူးထိခိုက်တဲ့အရာရှိသူတွေကိုမက်စတန်မျိုးစေယုံကိုပို့ဆောင်ပေးထားတယ်လို့သိရပါတယ်ပါကစ္စတန်ပြည်ထောင်စုဝန်ကြီးဆာဖရက်ဘတ်တီကဘုံဖောက်ခွဲမှုကိုအလွန်ယုံမှပတ်သက်တဲ့လုပ်ရဖြစ်တယ်လို့ပြစ်တင်ဝေဖန်လိုက်ပါတယ်ရွှေစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကျမတို့နွေစရာကထုံးလင်းတဲ့သတင်းတွေကို www.nurinza.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နွေစရာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။